Ngao, like any Janet is library. Tomorrow, Uncle Mima, Toes and I, Legu Yushine, the Bacon Migu, Puro de Niligo, TV Lima, to not disappear of your body. Zabocon Bore di Darima, Zabocon Hevidoma, don't be Luyalo, Loaza Bore Luiado, Loaza Hevidoma, don't be Luyavare. This Bacon Migu was we, to know Bowman Tama Abi, to know the Puza Lutame, so tomato, Hine Une, Junu Uno Yavare, allow it to Adam Kamare, don't Devare. Gujazicale, Yanevare, the rose of Bacon Wemesoe, the Bacon Egu, AGT, what the ding when nothing egu, the ding when nothing egu, Majonua, with Niavashibare, I don't win Yarene, tomato, Hine Une, as no you knew to Congo Yavaria. Tetanoro, Mibo Puldes Livu, Gojama. Yes, I don't know, Sabacom, you will look to Tambon Nubare, to not donate the more socialita. Winsan at Tambon Chibare. People look at Kama, Tambon Chilu and Lemgamo, Tilo and Lemgamo. Rajin Dodro Tambon, Papa Bame. Tipuma Bare, Laka, Lakaili, Kalelama, the Papa Mopibare. Tipau, you Sagaro. That's no Nalama bike. Yeah, I know to Nalamago and Lama by name, Maga baby Doma, Palma Pibare. Sapaconte de Kamale, the Nalama by Gote Bidoma, they ma Peter Jamulu, the Nalama by name, Maga Bida Pibare. Bido Maga Bida, I would know Pausa in a Pabame. Nanjaunele, Pauluya Bare. Be no general powder the about it Jarego about Naku Jao, general the Mozainima, Waya Chede Waya Kadane, Chabare. Jababi Generalima, Pau Pau Bioma, Chatara Peter Jamulu, the Bawa Masui, Quidwaza Bungan Lady Pinibare, the Quidwaza Bungan Lady Wood, and Nidwa, Jarua, and Rene Gabioma, Nibivare. Yo Nalama Pine, change the car at what deep in the Wuluvare. I want what the Modoma, and they chown only about chown only, you know, tell like the query about Conega, a dim Trachadam of Pibare. So the Bacono, Miuma, Tambon de Bonye, about lead about you, Waro, San Lama Mamlu, Shibare. Mimu would do it, Trazagon Tebame. General Clay Ujaun do it, the Nalama Bago were domare. Nalama by Shiu, Clay Ujama Tebare. Biga General Tintuba Guro, Sozoga, Chintare, Magabitare, Nalama by Neve Tebare. General Pinakua, Tinima Pimawa, Tinima, do you about Doshout? Pounding Wuluvare. Your poe, Sabacon. This is a con with your tape, your dame up your body. This is a Bacon machine, as a Bacon shard, the Daddy Maro. General Loazamo, don't know Yavare.
စပခွန်က6ဖြစ်နေတော့ကြောင့်မလို့ကြစ်သွားအောင်လို့ကျွန်တော်တို့ကအရင်ဆုံးထုတ်သေးသေးလေးနဲ့ထိုးပေးရပါတယ်တချို့ဒေသတွေမှာတော့ဒီစပခွန်မီးကိုလုပ်ဖို့အတွက်စပခွန်တွေကိုကျွန်တော်ရေစွတ်ထားပါတယ်ရေစွတ်ထမ်းတယ်ဆိုတော့တိတ်လို့ကောင်းအောင်လို့ပါဒါပေမဲ့ဆိုချက်ချင်းသုံးလို့မရပါဘူးတညအနည်းဆုံးတိတ်ပြီးတော့မှသုံးရတာဖြစ်ပါတယ်ညမှာကျွန်တော်တို့စပခွန်တိတ်တယ်မနေ့မိုးလင်းတော့ကျွန်တော်မီးမွေးပါတယ်ခုကျွန်တော်ကတော့စပခွန်6ကိုပဲသုံးတာဖြစ်လို့ကြောင့်မလို့တေချာအောင်ကျွန်တော်တို့တေချာချစ်ချစ်လေးဖြစ်သွားအောင်လို့တေချာသိရပါတယ်စပခွန်တိတ်ပြီးသွားပြီဆိုရင်တော့ကျွန်တော်တို့ကလမရှိတဲ့ဥချောင်းတွေမိုးလောက်ထားတဲ့ဒီပိုက်တွေကိုကျွန်တော်တို့ကပြင်ကိုထုတ်အောင်ဖြစ်ပါတယ်ထုတ်တဲ့ခါမှာလည်းဆွဲထုတ်လိုက်တယ်ဆိုရင်ထဲမှာရှိတဲ့စပခွန်တွေကဘေးကိုဖော်ထွက်သွားပြီးတော့မှပြိုကျနိုင်ပါတယ်ဒါကြောင့်မို့လို့ကျွန်တော်ဖြည်းဖြည်းချင်းလှည့်ပြီးတော့မှထုတ်ပါမယ်ရပါပြီကျွန်တော်ဒါကခလဲကကျွန်တော်မီးထွက်မဲ့အပေါက်ဖြစ်ပါတယ်မီးညွန့်ထွက်မဲ့ပေါက်ဒါကတော့ဘေးကကျွန်တော်ထင်းထိုးမဲ့အပေါက်ဖြစ်ပါတယ်ထင်းထိုးပေါက်ကိုလည်းဖြည်းဖြည်းချင်းဆွဲထုတ်ပါရောထင်းထိုးဖို့အဆင်ပြေအောင်ကျွန်တော်နည်းနည်းလေးကလိုင်းလေးဖြစ်အောင်နည်းနည်းလေးချဲ့ထားပါမချဲ့လည်းရပါတယ်ကျွန်တော်မီးစာမွေးပါမယ်ကျွန်တော်ထင်းရှူစီဝချမ်းဒါမှမဟုတ်ကျွန်တော်ခုလိုထင်းပေါက်စာလေးထည့်ပါမယ်ထင်းပေါက်စာလေး3 4 5ချောင်းလောက်ထည့်ပြီးတော့မှကျွန်တော်မီးမွေးမှာဖြစ်ပါတယ်ဒါဆိုကျွန်တော်မီးစာဆွဲနေပါပြီကျွန်တော်ခလဲဥချောင်းကကျင်းပြီးတော့မှရှည်ရတဲ့အတွက်ကြောင့်မလို့လေဆွဲရကောင်းပါတယ်အောက်ကနေလေနဲ့မှုန့်နေတယ်လို့ကိုမီးညွန့်အားကောင်းပါတယ်ဗျမီးညွန့်အားရောမသွားအောင်လို့ဝလုံးထင်းချောင်းဒါမှမဟုတ်လေအသားချောင်းတစ်ခုခုကိုထည့်ပေးရပါတယ်ဒါဆိုရင်ကျွန်တော်ရင်နွေးဥစတဲနေပါပြီမီးအားလည်းကောင်းပါတယ်ဒါကတော့ကျွန်တော်တို့ထင်းထိုးပေါက်ပါကျွန်တော်တို့ဝလုံးထိုးထည့်ထားတာဖြစ်ပါတယ်မီးရှိကောင်းတဲ့အတွက်ကြောင့်မလို့10 မိနစ်လောက်နဲ့တင်ကျွန်တော်တို့ပေါ်ပါတယ်ရောကလေးဦးချောင်းကနေကြာလာတဲ့ကျွန်တော်တို့ပြားတွေစပခွန်ပြားတွေကိုလည်းအောက်ကထင်းထိုးဘောက်ကနေပြီးတော့မှဆွဲထုတ်ပေးရပါတယ်ဒါမှမီးညွန့်အားကောင်းတာဖြစ်ပါတယ်ဒါဆိုရင်တော့ကျွန်တော်ပြည့်စုံတဲ့ဖွဲမျိုးတွေရပါပြီဗျာဒီဗီဒီယိုလေးနှစ်သက်တယ်ဆိုရင်တော့ like လေးပေးခဲ့ပါဦးဗျာတကယ်လို့မနှစ်သက်ဘူးဆိုရင်တော့ unlike လေးပေးခဲ့ဖို့မွေးပါတယ်နော်အားလုံးကိုအထူးပဲကျေးဇူးတင်ပါတယ်ဗျာ